那还没接，风，不是你风那个那个。ဒါတော့2025ခုရဲ့နောက်ဆုံးဒေါ်နီရဲ့ညပေါ်12နာရီ17နာရီနဲ့17နာရီနဲ့ဘယ်လောက်လဲ17နာရီနဲ့34ပဲဖြစ်ပါတယ်ဒါတော့အချစ်ဆုံးလေးပါဒါတော့အချစ်ဆုံးမိပါဒါတော့အချစ်ဆုံးရဲ့အချစ်ဆုံးလေးပါခင်ဗျာဆိုတော့2025မှာဗာဒီတီကန်းစာရခဲ့လေဗာဒီစိတ်ပင်မမှုရခဲ့လေဘလူကြော့ဖြတ်ခဲ့လေကိုပဲပြောပြပါလားခင်ဗျာမြိုင်ထဲမှာမမေရတခုလောက်ပြောပြပါပြောပြမှာအခက်ခဲတွေပြီးပျော်ရွှင်စရာပြီးကိုဘွားအဲ့2025တနေ့လုံးမမေရအတွက်လေးပြောပြပါအများကြီးပဲပြောပြမိုးပြောပြလဲအများကြီးဆိုတာပြောတစ်ခုပြောပြလေတိလဲလဲပျော်စရာရအများကြီးဟာပျော်စရာပဲပြီးစင်မကောင်းစရာပဲပြီးအဲ့ဒီထဲမှာမရတစ်ခုလောက်ပြောပြစိတ်မကောင်းစရာရဲ့ဆိုတော့ပျော်စရာဘာပျော်စရာလဲကျော်စိတ်မကောင်းစရာလို့ပျော်စရာလို့ဆိုတာတယောက်တည်းရပဲလုပ်တာတရားတည်းလုပ်တာလားအေးကိုလေးပဲထရတော့ပျော်စရာရစိတ်မကောင်းပျော်စရာတော့နေတိုင်းလို့ပျော်နေတယ်ကွာစိတ်မကောင်းစရာဆိုလဲကြုံလာတယ်ကွာစိတ်မကောင်းမှုဆိုတာလဲရှိတယ်ဒါပေမဲ့ဒီနေ့စိတ်မကောင်းစရာမမမီတော့ဘူးကွာတိလားပျော်စရာလေးတွေတော့မမီတယ်ဥမာမရောက်နော်မတို့တွေပျော်စရာလေးတွေတော့ဟို2000နှစ်စနေစာပြောမယ်ဆိုပြီးမတို့တွေဟာလေတဲ့ထောက်ကြသွားတယ်ထောက်ကြသွားတဲ့ပျော်စရာလေးတွေရှိတယ်ဗီဒီယိုတွေအများကြီးရိုက်တယ်ပြီးတော့လီလာဘက်မှာယူပါပြန်ဖြစ်တယ်ဒီလေငါမလေးမအောင်ပြီးတော့ယောဂတော့ဒီနေ့တော်တော်လေးကိုယောဂရှုကြတယ်နေမကောင်းနေခဏဖြစ်တယ်နေမကောင်းနေဖြစ်တယ်ယောဂတွေရမ်းရှုကြတယ်ဗျဒီနေ့ထဲမှာဘာမှနှစ်တမကျမရဲ့စစောင်းတဲ့တန်လေးရတူတူပါစေအာမင်နော်ကိုင်စီဒီမှာကားစီကျနေမှာကြီးလေမီးလေးတော့လေးမောင်းနော်ဘာမဟုတ်ကြည့်ပါဒီဆုံးကြည့်ပါ2026မှာဘာလို့ရှိလဲဆိုတော့2026မှာချစ်စိုးလေးကိုနားမှာအများဆုံးခေါ်နိုင်အောင်လုပ်ရမယ်
အလုပ်တီးရအောင်လဲလိုရမယ်ဖျားတဲ့သူလဲဖျားတဲ့ဒီထက်မကနီးနေအောင်လဲလိုရမယ်ဒါပေမဲ့ဒီနေ့မှာမော်ရဲပြောရှိဆုံးမအရာအထက်မှာလည်းကြည့်ဆိုင်တယ်ဒါပေမဲ့အခုကြည့်မော်တော့ကြည့်မဆိုင်ကြည့်စမ်းဘုံပဲကြည့်တယ် မကြည့်မို့ဒီကောင်လေးကြီးကန်းတကောင်ကဲလိုက်တာသူ့မျက်လုံးတွေမမြင်ရဘူး ကြည့်ဘာလို့အစီဆုံးလေးကိုခုတည်းဒီသူ့ဖုန်းကလေးတစ်လုံးတော့မဝယ်ပေးနိုင်ပြီဘူးနော် မှန်ပြီ အဲ့ဒါသူများဖုန်းကြီး သူကဖုန်းနဲ့ကြည့်လို့ရတယ်ဟာသူများဖုန်းနဲ့ကြည့်လို့ရဖုန်းကဝယ်မဆိုလို့လေပြီးတော့ဈေးရင်ပုံမရှိ ဖုန်းတော့မဝယ်နိုင်ဘူးနော်လက်ထက်မှာနိုင်တယ်လို့တော့9သိန်းကျော် သမီးမရှိုးလိုက်ပြနေရရှိရနော်မချစ် 7:41မိနစ်ဘာလဲဘာလေးလဲအဲ့ဒါဘာနိုင်လေးလဲ အမေရှောင်းကလေးနော်မချစ် ချောင်းလေးအေးတည်သွားပြီ ဒီဝါရ ချောင်းလေးငါချစ်စောကတခုလေးစားဖို့ကောင်းတာနော်အိတ်လို့ရှိရင်မျက်လုံးမိတ်တာနဲ့အိတ်ပြောသွားအဲ့နာလေးကိုဘာလုပ်ပြီးတာလဲဆိုတော့ညဘက်ဆိုသူဘလောက်အိတ်တာလဲနောက်နေ့တွေမှာချစ်စိုးနဲ့သူဟိုမြူတဲဒီမှာ9လောက်ရမယ် ကဲမြူတယ်မှာ ဟိုမြူတဲလေ Happy New Year ဟိုမြူတဲဒီမှာလေဟိုတယ်ဒီမှာ booking ထားပြီးတော့မိဘန်းနေရှိနောက်နေ့မှာဘာလို့ဖို့စီစီရှိလဲ လို့ဆက်ရမြိုင်ဘာလို့မသိသေးဟယ်လိုရှင်နေရကြပြီ နောက်နေ့မှာမတို့တွေအခုမတို့ဒီနားမှာအိပ်ရတယ်ပေါ့နော်ဒီလိုနေရာလေးမှာအိပ်ရတယ်နောက်နေ့ဆိုရင်ဒီလိုနေရာမှာအိပ်ချင်ရမှာအိပ်ရတော့မှာစားလဲဒီလားအဆောင်ပြောင်းတော့မလေသူများကိုမငားတော့တာ ဟုတ်တယ် သူများကိုမငားတော့ဆောင်ပြောင်းဖို့ တခုပြောင်း ဒီမှာပြရအဲ့ဒါ emotional တဲနေဟာနော်မော်ရီရွာမှာဆိုရင်အိမ်တလုံးဆောင်းနိုင်ဆောင်းနေလို့ရတယ် ဆောင်းပြောင်းမှာ မြန်မာနေတော့ အဆောင်က အဆောင်ပြောင်းနေရမှာသူကိုဒီနေရာမှာမနေရတော့ဘောနော်မနေရတော့အဆောင်ပြောင်းနေရမှာ အမရှာမတူဘူး ဟမ် အမရှာမတူဘူး အဲ့ဒီပုံမှန်ရှောင်းဒီနော်ရကောအဲ့ဒီအခက်အခဲတွေရှိတဲ့အိမ်ပိုင်မြေပိုင်တက်ခမ်းပန်မဖြစ်သေးတော့သိရမလားအဲ့လိုမျိုးတွေဆိုရင်အရန်ဒုက္ခရောက်တယ်ကဲ你好吗
နေရာမှာပြုခဲ့တဲ့အမားဒီတွေအလုံးတွေတောင်းပါပါတယ်ပြီးတော့မချစ်ဆုံးမပေါ်လူလေးသေးမရှိအောင်ဂယူဆိုင်တယ်ရေဆူရေမီးဆူမီးထီးဆူထီးနော်အပပကကုညီပံမိုးပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ပြီးတော့မောင်ပါပဲလူနားမှာအမြဲတမ်းစပို့ပေးတဲ့ချစ်ဆုံးကိုလည်းကျေးဇူးတင်ပါတယ်အရင်ကျေးဇူးတင်ပါတယ်ပြီးတော့ချစ်ဆုံးနဲ့ဆုံွယ်ပေးတဲ့ဖခင်ကိုလည်းကျေးဇူးတင်ပါတယ်ဖခင်တကြီးကောင်းဖခင်တင်နာမတော်ချီးမြှောက်ပါစေပေါ့နော်ပြီးတော့ဒီလိုလေးဖန်ဆင်းပြီးတော့ဖျားသခင်လည်းကျေးဇူးတင်ပါတယ်မွေးပြီးတဲ့ဒီမှာဒီပေမေကိုလည်းကျေးဇူးတင်ပါတယ်ဒီပေမေအိတ်နေတာသူကမူးနေတာလားဟုတ်ပါဘူးမှန်တယ်အချိန်မနေတော့လေဟုတ်တယ်အချိန်မနေတော့ဟုတ်တယ်လူကြီးဆိုတော့အချိန်မနေတော့7 နိုင်နဲ့45မိနစ်ဖြစ်နေပြီကဲမှာတော့တောင်းမှပြီနော်ခွင့်လို့ပါချစ်ဆုံးပဲခလပါလေပြည့်မမြင်ပါဘူးအဆုကတဲ့တချင်းလို့ပြီးတော့မချစ်ဆုံးလေးကိုမချစ်ဆုံးကိုလေးဘတ်သူပေါ်လောက်ခဲ့တဲ့အမားတွေရှိမယ်ဆိုလေကိုလေးဘတ်သူကိုတောင်းပါပါတယ်ခွင့်လို့ပါတယ်နေ့တည်းယူမသွားတော့ပါဘူးခွင့်လို့ပါတယ်မချစ်ဆုံးလေးဒါပေမဲ့ तू မတောင်းပါဘူးဆိုပေမဲ့လည်းကိုကခွင့်လို့ပါတယ် तू မိန်းကလေးတွေတရားမိန်းကလေးတွေတရားလားတောင်းပါဘူးမပြောမတောင်းမှတတ်ဘူးတဲ့မိန်းကလေးတွေကတဲ့လောကမှာမလုံနိုင်စိုးရတခုကဘာလဲဆိုတာတောင်းမှတဲ့ဟာတခုပဲတဲ့အခုဆိုကြည့်လေ तू ဘာအမမလုပ်ထားဘူးတဲ့လှထားလို့လားကြည့်လေအခုဆိုကြည့်မလုပ်ထားဘူးတဲ့ကိုလုပ်တဲ့အမားကိုပဲတီးမှာပေါ့ဒါပေမဲ့ကိုလေးဘက်သူကတောင်းမှတီးဖြစ်စီမတောင်းမှတီးဖြစ်စီကျေးဇူးတည်စီမဖြစ်စီမကျေးဇူးတွေကတော့ခွင့်လို့ထားပါတယ်အဲ့တော့အဲ့ဒီယေရှုကအဲ့ဒီလေဝကနာမှာ तू ကအသက်ခံတော့ဘောနားလေအသက်ခံအဲ့ကျ तू ဘေးနားမှာတခုနှစ်ကောင်ရှိတခုနှစ်ကောင်သူ့ကိုတခုနှစ်ကောင်လေတကောင်ကယေရှုပြောတယ်ဟဲ့မင်းရတော့ဖျားလို့ပြောပြီးကိုလည်းမကယ်နိုင်ဘူးတဲ့အဲ့ဒါဆိုမင်းကဘာဖျားဘာရပေါ့အဲ့လိုမျိုးရှောက်ပြောတယ်ပေါ့ကွာအဲ့ဒါနဲ့ဘေးကနောက်တစ်ယောက်က तू ပြောတယ်ပေါ့तू အားတဲ့ဟဲ့အဲ့လိုမပြောနဲ့တဲ့ဟဲ့तू ကတော့တဲ့ငါတို့လိုခိုးဝယ်ပြီးတော့မှအသက်ခံတာမဟုတ်ဘူးအသက်ခံတာမဟုတ်တဲ့ तू ကမခိုးပဲနဲ့အဲ့လိုမျိုး तू ပြီးတော့မာပြီးတော့ဆူဆွဲတာပေါ့ကွာ तू ဆူဆွဲပဲတတ်တာပေါ့2ယောက်ကပြောရမှာလား3ယောက်မှ2ယောက်မဟုတ်လေ तू အပါဝင်3ယောက်ဟုတ်တယ်အဲ့မှာအဲ့လိုမျိုးပြောတော့ပေါ့အဲ့လိုမျိုးတဲ့ဟဲ့အဲ့လိုမျိုးပြောနေဘာညာပေါ့တဲ့အားရအဲ့လိုဖြစ်ပါအဲ့တော့ तू ပြောတယ်တဲ့တခင်ရပေါ့နော်မင်းဟာဖះဆိုရင်လည်းအဲ့လိုမင်းငါ့ကိုကင်တာပဲဆိုရင်နောက်ဘဝလူ तू ကနောက်ဘဝပေါ့နောက်ဘဝမှာလည်းမင်းအထူးနေရှိတယ်အဲ့မှာဖះ तू ယေရှုကဘယ်လိုပြောလဲဆိုတော့ကောင်းကင်ဘုံမှာစောင့်နေပဲပေါ့ကောင်းကင်ဘုံမှာစောင့်နေအဲ့တော့ယေရှုကအခုလာတာပေါ့ကွာဒီမှာလောကကြီးကိုဆင်းသက်လာတာအလုံးပြည့်ခွလို့ဖို့အလုံးလူသားအလုံးကယ်တင်ဖို့ပြည့်ရနေလို့ဖို့တည်မလားဒါပေမဲ့အဲ့ချိန်မှာဘာဖြစ်လဲဆိုတော့ကိုကလည်းသူများခွင့်လို့တဲ့ဟာကိုကလည်းလက်ခံမှာတည်မလားအားရခွင့်လို့ရတဲ့နဲ့ကိုကလည်းမခံဘူးဆိုရင်အဲ့ဒီပြည့်ရလည်းကိုစီပါသာတာပဲဖြစ်ပါတယ်ဟုတ်တယ်မလားအဲ့တော့အချစ်ဆုံးလေးအဲ့တော့ပါပဲနောက်ထပ်ဟိုပဲမိနီဘာပဲလူရတယ်တည်တယ်နော်နောက်မိနီဘာပဲလူရတယ်2025ရောက်လို့ရှိဖျားလေးပါလို့ရှိခိုးနော်2026လူပါဖျားရှိခိုးဒီပုံလေးတွေဒီဗီဒီယိုလေးတွေမှာတော့မှတ်တမ်းပါနော်မှာတော့2026မှာတော့အိမ်ပြောင်းလာလားမပြောင်းဘူးလားပေါ့နော်2026ကုန်မှကြည်ရမယ်
ထိုက်ကြည့်မယ်ပေါ့နော်ဒါ2025ရဲ့နောက်ဆုံးညာလေးပါခင်ဗျာဒါကိုကလေးပဲတို့ကတ်ထားလေးရတော့ဘေးကအချီဆုံးလေးပဲဖြစ်ပါတယ်ဒီမှာချက်မမှန်နေပါပဲကိုကလေးပဲတို့ကချက်မှန်တယ်ဆိုပေမဲ့အဲ့လိုထိမဟုတ်ပါဘူးအထက်ကလီစာတွေကကောင်းသေးရလားမသိပါဘူး ကောင်းပါ ကိုလေးပဲတို့မရှိတော့ဘူးဆိုဘယ်လိုလုပ်မလဲ ဘယ်လိုမလုပ်မလဲတယောက်တည်းပဲဖတ်တော့ ဒါမှဒီဗီဒီယိုလေးရှိရလေဒီဗီဒီယိုလေးကြည့်လို့ရ ဝမ်းနဲ့ဆိုင်တူပဲမနော်သူကဝမ်းနဲ့လေတယ် อืม သိလားအဲ့လိုဝမ်းနဲ့စရာတစ်ခုခုဖြစ်ချိတာလို့အဲ့လိုတုံရအဲ့လိုဆိုတော့သူမတဲ့ကလေးမျိုးလို့ဟိုမျိုးအဲ့မဆောင်တတ်ဘူး อืม အဲ့လာဝမ်းနဲ့ဆိုရှင်ငိုတဲ့ရှင်ငိုလိုက်တာ อืม ပြီးသွားရင်သူကနဲ့သူအဲ့လို อืม ကြာကြီးတော့ဟောမဟုတ်ပါသူကနဲ့သူ သူကလည်းသူအစားထိုးလိုက်တာဟာ သိရတယ် အမေပြောင်းနေလိုက်တာလေ သိပါတယ်အစားထိုးလိုက်တာကိုလေးလည်းသိပါတယ် အမေအချင်းနေ အေးလေ ချန်တော်ထောင်းတော့အမေကိုချန်တော်ထောင်းရတော့ โอ้ยเช็คกันတယ်ပြီမေလဲโอเคတတာအဘွားနော်ကိုနန်လာသိလဲနော်တတာ blank ဟဲ့ဘယ်သူရှိလဲညာဘယ်သူမှလည်းမရှိဘူးဟာဒီမှာရှိတယ်ညာ